မင်္ဂလာပါခင်ဗျာရှင်ကုန်ခစ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ကချင်အထူးဒေသတစ်မှာနောက်ဆုံးလက်ကျန်မျိုးဖြစ်တဲ့တရုတ်မြန်မာနယ်စပ်ကကန်ပိုက်တီမြို့ကိုမသိမ်းပိုက်ဖို့တရုတ်နိုင်ငံဘက်ကနေ KIA ကိုဖိအားပေးနေတယ်လို့တစ်ဖက်မှာတော့အဲ့ဒီတရုတ်မြန်မာနယ်စပ်လမ်းဆဲခြေရွာကစစ်တပ်လက်အောက်ခံပြည်သူ့စစ်စခန်းကိုကန်ပိုက်တီရဲ့ပူးပေါင်းတပ်တွေကထပ်မံသိမ်းပိုက်လိုက်ပြီဆိုပါတယ် မန္တလေးတိုင်းမြစ်တီလမ်းမြို့နယ်မှာဒီကနေ့မနက်ပိုင်းကပဲအကြံဖက်စစ်ကောင်စီရဲ့ရှန်တက်လေတက်စခန်းအပြင်လေကြောင်းရန်ကာကွယ်ရေးတပ်မှကိုးစကိုးနဲ့ကပစတပ်တွေကိုပါရှော့တိုက်သုံးနေတဲ့ဗျိုင်းနဲ့တက်ပစ်ခတ်ခံရတာဖြစ်တယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ကချင်အထူးဒေသတစ်မှာနောက်ဆုံးလက်ချက်မျိုးဖြစ်
ချင်းပြည်နယ်အထူးဒေသ1ဘက်ကတရုတ်မြန်မာနယ်စပ်မှာရှိတဲ့ချီဖွေဆော့လော်ပန်ဝါနဲ့ဖီမော်မြို့တွေကို KIP တဲ့ပူပေါင်းတပ်တွေကအပိတ်သက်သိမ်းပိုက်ထားပြီးနောက်ဆုံးကျန်နေတဲ့တရုတ်မြန်မာနယ်စပ်ကကမ်ပိုက်တီမြို့ကိုဆက်ပြီးမသိမ်းပိုက်ဖို့တရုတ်နိုင်ငံဘက်ကနေ KIA ကိုဖိအားပေးနေတယ်ဆိုပါတယ်တစ်ဖက်မှာတော့ KIP တဲ့ပူပေါင်းတပ်တွေကနိုဝင်ဘာလ10ရက်နေ့ဖြစ်တဲ့မနေ့ကပဲအဲဒီတရုတ်မြန်မာနယ်စပ်ကချင်အထူးဒေသ1မှာကျန်နေသေးတဲ့စစ်ကောင်စီတပ်စခန်းတွေတဲကလန်ဆယ်ချေရွာပြည်သူစစ်စခန်းကိုတပ်မှန်သိမ်းပိုက်လိုက်ပြီအဲဒီစခန်းကစစ်တလောက်ခံပြည်သူစစ်အဖွဲ့တွေကတော့အကုန်လုံးထွက်ပြေးသွားကြတယ်လို့ KIA သတင်းရင်းမြစ်ကပြောထားပါတယ်လက်ရှိမှာတော့အဲဒီတရုတ်မြန်မာနယ်စပ်ကချင်အထူးဒေသ1ကစစ်ကောင်စီတပ်စခန်းတွေနဲ့မြို့တွေအားလုံးနှိပါကို KIP တဲ့ပူပေါင်းတပ်တွေကသိမ်းပိုက်ထားလိုက်ပြီဖြစ်တဲ့အတွက်နောက်ဆုံးကျန်နေတဲ့ကမ်ပိုက်တီမြို့ကိုဆက်ပြီးမသိမ်းဖို့တရုတ်နိုင်ငံဘက်ကနေအကြီးအကျယ်ဖိအားတွေပေးနေတဲ့အတွက်စကောင်စီကြာဆုံးသွားမှာကိုတရုတ်ဘက်ကမလိုလားတဲ့ပုံစံဖြစ်နေတယ်လို့လေ KIA သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်ခင်ဗျာတပတ်မှာလေရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်ကတရုတ်မြန်မာနယ်စပ်ဆင်ဖြူဂိတ်မှာကုန်စည်တည်ယူပို့ဆောင်မှုတွေအားလုံးကိုတရုတ်နိုင်ငံဘက်ကနေပိတ်ပင်ထားပြီးမန်ဝင်းဂိတ်ပေါ်ကုန်စည်ပို့ဆောင်ရေးဂိတ်ကိုလည်းစကောင်စီကပိတ်ထားတဲ့အတွက်ကုန်သည်တွေအားလုံးအခက်တွေ့နေကြတယ်လို့မူဆယ်ဒေသနေကုန်သည်တချို့ကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့နိုဝင်ဘာလ17ရက်နေ့ကစပြီးမူဆယ်မြို့နယ်ကတရုတ်မြန်မာနယ်စပ်ဆင်ဖြူဂိတ်မှာတည်ယူပို့ဆောင်ရေးခီးတဲ့တင်ကားတွေ၃ဘိန်းဆိုင်ကယ်လက်တွန်းလဲစတဲ့ယင်တွေနဲ့ပါကွန်ပျူစီတွေကိုတည်ဆောင်ခွင့်မပြုဘူးလို့နိုဝင်ဘာလ9ရက်နေ့ရက်စွဲနဲ့တရုတ်နိုင်ငံဘက်ကကြေညာခဲ့တယ်ဆိုပါတယ်အရင်ကတော့အဲ့ဒီမူဆယ်ဆင်ဖြူဂိတ်ပေါက်ကနေနားလည်မှုနဲ့၃ဘိန်းဆိုင်ကယ်တွေလဲတွေနဲ့ကုန်စည်တည်ကြတာမျိုးရှိပြီးအခုတော့အဲ့ဒါမျိုးတွေကိုပါတည်ခွင့်မပေးတော့ဘူးဆိုပြီးတရုတ်နိုင်ငံဘက်ကပိတ်ပင်လိုက်တာဖြစ်တယ်လို့တဖက်ကမန်ဝင်းဂိတ်ကိုလည်းစစ်ကောင်စီဘက်ကပိတ်ထားတဲ့အတွက်တရုတ်မြန်မာကုန်သွယ်တဲ့ကုန်စည်တွေဟာဘယ်နေရာကမှတည်လို့မရပဲဖြစ်နေပြီးကုန်သည်တွေလည်းတော်တော်ကိုအခက်တွေ့နေကြတယ်လို့မူဆယ်မြို့နယ်မှာရှိတဲ့နယ်စပ်ကုန်သည်တူကပြောထားပါတယ်။လက်ရှိအကြမ်းဖက်စစ်ကောင်စီကိုထောက်ခံအားပေးနေတဲ့တရုတ်နိုင်ငံက KIA နယ်မြေထဲမှာရှိတဲ့တရုတ်မြန်မာနယ်စပ်ဂိတ်တွေအပြင် TNLA နဲ့ MNDAA ပါဝင်မြောက်ပိုင်းမဟာမိတ်တပ်တွေတင်ပိုက်ထားတဲ့တရုတ်မြန်မာနယ်စပ်ဂိတ်တွေကိုပါတရုတ်နိုင်ငံဘက်အချမ်းကနေပိတ်ပင်ထားရုံနဲ့မကတိုက်ပွဲတွေရပ်ဖို့ကပါတော်လန်ရေးမဟာမိတ်ပူပေါင်းတပ်တွေကိုဖိအားပေးတာတွေလည်းတရုတ်ဘက်ကလှုပ်ဆောင်နေတယ်လို့သိရပါတယ်ခင်ဗျာတစ်ဖက်မှာတော့မန္တလေးတိုင်းမစ်တီလာမြို့နယ်မှာဒီကနေ့မနက်ပိုင်းကပဲအကြမ်းဖက်စစ်ကောင်စီရဲ့ရှန်တဲ့လေတပ်စခန်းအပြင်လေကြောင်းရန်ကာကွယ်ရေးတပ်တမ69နဲ့ကပစတပ်တွေကိုပါ short tight ဒုံးနေတဲ့တပြိုင်နက်တည်းပစ်ခတ်ခံရတာဖြစ်တယ်လို့မစ်တီလာအခြေစိုက်သတင်းရင်းမြစ်တွေကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့နိုဝင်ဘာလ17ရက်နေ့မနက်9နာရီဝန်းကျင်လောက်မှာပဲမိတ်တီလာမြို့နယ်ကအကြမ်းဖက်စစ်ကောင်စီရဲ့ရှန်တဲလီတက်ကို short tight တုံး73လုံးနဲ့ပြစ်ခတ်ခံရတဲ့အကြောင်းစစ်တပ်သတင်းရင်းမြစ်ကကနဦးအတီးပြုတ်ထားပြီးတဲ့နောက်မှာပဲအဲ့ဒီရှန်တဲလီတက်အပြင်လေကြောင်းရန်ကာကွယ်ရေးတပ်တမ69နဲ့ကပ္ပစတပ်တွေကိုပါ short tight တုံးတွေနဲ့တပြိုင်နက်တည်းပြစ်ခတ်ခံရတာဖြစ်တယ်လို့ဒေသခံသတင်းရင်းမြစ်ကပြောထားပါသေးတယ်လက်ရှိမှာတော့အဲ့ဒီရှန်တဲလီတက်ထဲမှာ short tight တုံးတွေကြောက်ရောက်ပကွဲမှုကြောင့်ထိခိုက်မှုတွေရှိထားတယ်ဆိုတာကကနဦးသိထားရတဲ့အကြောင်းနဲ့တချို့မှလည်းအရာရှိတဦးနဲ့စစ်တီတချို့တေသွားပြီဆိုတော့ကိုပါထပ်မံတိထားရတဲ့အကြောင်းအပြင်တပတ်ကလေကြောင်းရန်ကာကွယ်တပ်တမ69နဲ့ကပ္ပစတပ်တွေကအခြေအနေကိုတော့မသိရသေးဘူးလို့စစ်တပ်သတင်းရေးမြစ်ကပြောထားတယ်လို့စစ်ကောင်စီဘက်ကတော့လက်ရှိမစ်တီလာမြို့နယ်ပတ်ဝန်းကျင်မှာလုံခြုံရေးတွေအထူးတင်းကျပ်ထားပြီးစစ်ဆေးမှုတွေလုပ်နေတယ်လို့ဒေသခံသတင်းရေးမြစ်ကပြောထားပါတယ်ခင်ဗျဒီတစ်ခါမကွေးတိုင်းဘက်မှာတော့ထီလင်းမြို့ရွှေထီခမ်းမမှာတာဝန်ကျနေတဲ့အကြမ်းဖက်စစ်ကောင်စီတပ်တက်ချက်ကြီးတဦးဟာသူကတို့တနက်နဲ့ပြစ်ပြီးအဆုံးစီရင်သွားတယ်လို့ရော်လင်းတန်းရဲ့ကိုမင်းတက်တက်ကရန်ကုန်ခေတ္တကိုပြောပါတယ်။နိုဝင်ဘာလ10ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲ
Tina Mio Shuti Kama Matawin Chani, a champa secondsi taka, a third lazy joe, a year tetaji to Uha. Secondsi lauma, Matia Pine Mudijo, Tawin Matanjin or a dra, no talk quin, Tauna, Mayalo, so be. Do go to Tanane Pipido, associate in Tuarelu, Jolinae, Gumin Tataka, Yangon Kitiku, Yotawari. Edilo, do go to associate in Tuare secondsi baga tetajiha. Somione chow to a meow takani, pion shui, lare du pipi. Do dashi Tawin Chani, a tilly mune shuti kamama. Secondsi tata toto miamia hale, the rose set a tema Tawin Matanjin or a dra. The choga dollar entered in a chase the pido, city and look toare du le shidru. A coat tacha gigaro, no talk quaint, towner, mapelo, so be. To go to associate and daughter Pitelu, Jolina, go mean Tataka, Piota, what I commit. Tapamaro Sagangai Moya Munega, Topu Pusorti Sakangani Tolare, a champer secondsi Tatarigo, Dolae Pubon Tariga, Japia Takamu, a drink, Segonsi Tata Chaugaro, a tidy thing on Yabilu, Chau Mune, Pacapa Tapoye, Tawin Shid Uga, Shango Kittiku, your body. Digine no Malasati any manapai mape. Moya Mune Topu Pusorti Sakangani. Young Pew Bain, yes, can back to Tolari, a champa sickonsi, Tatarigo. Don't I put on that we got Langani, a thin song, we jap ya takai chimongere, swari. Adido takai mu atwe. Sickonsi baga, my media dure bawe, seta chaugaro, nea madin, pit levy, a tidy tego jarebi. Tanya jare dure lang out a meneshi dobi dena. Throw setaru ye, mada long in it, danya jare durego, lama tuere, garibo, sweating me, te dojare lu. Chow Mune Pacapa Tapway, Tawin Shiduga, Piota Parikman. Tapamale Maguetanga, Yidjo Muboma, the Gonzin County, a champion secondsi, Tane Pusorti Apuego, Dolaita Riga Japia Takamu Adwe, secondsi Tapo went to Ugaro, by point trapi, they doare again. Now Tanga Uga, Dayari Jadare Lu, Yidjo Pacapa Tapway, Tawin Shiduga, Yangon Kittiku Piobari. No Mala say aniga, bay. Hizo Mune, a macune, naya be yakwa atwe. The Gonzin like gown needed a champa sickonsi tapwe when you go. Dolaita triga japia takakate is what? Adido takamu atwe, sickonsi tapwe went to Ugaro, GT man dayane, bipa, puntra tobi, three doare apje. Now tang, nauba dayari, yadare, lose his jo pakapa tapwe, tawin shidu uga, pure taparikman. Okay. Tagaro yon kitikane, no so yashi tied the renegotin sub pigetaba, chishu piget or chisu tomari, chino nangaba.